ီတိုင်းဆိုင်လက်မြို့မှာနိုဝင်ဘာ20ရက်နေ့ညနေ 9:48 မိနစ်ကလက်မြင်လှုပ်ခတ်ခဲ့ရာအဆိုပါငလင်လှုပ်ခတ်မှုကိုရန်ကုန်မြို့အထိသိရှိခံစားခဲ့ရတယ်လို့ရန်ကုန်မြို့မှနေထိုင်သူတွေထံကသိရပါဗျ။ကဘာအင်းမြင့်နေစခန်းကနေအနောက်တောင်ဘက်42မိုင်ခန့်ကွာဝေးတဲ့ဆိုင်လက်မြို့ရဲ့အနောက်ဘက်3မိုင်ခန့်ကွာမှာအနက်30ကီလိုမီတာဗဟိုပြူပြီးအင်အားရေတာစကေး 4.5 ဆင်းရှိအင်အားအနည်းငယ်ရှိတဲ့မြင်းကလင်းတစ်ခုလှုပ်ရှားသွားတယ်လို့မူလဝတ္တနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနမူဇနာသထုတ်ပြန်ပါတယ်။မနေ့လောက်တာတီးလိုက်တဲ့ကုဘတာခေါင်းမှုနေတာဆိုတော့ခေါင်းမှုတွေမှတ်နေတာခဏကြာတော့ငနေနှုတ်တယ်ဆိုတာတီးလိုက်တဲ့စက်တက်မိုင်းလောက်ချားပြီးနှစ်ခါနှုတ်တာဒုတိယအချိန်မှာနည်းနည်းကျန်းတယ်လို့အင်းစိန်မျိုးကံမျိုးသမီးတူက AR Times ကိုပြောပါရယ်။အင်အားနည်းငယ်ရှိတဲ့အင်အားရေတာစကေး 4.5 ဆင့်ရှိငလျင်နှုတ်ခတ်ခံရတဲ့ဂျိုင်းတဲ့မျိုးမှာပျက်စီးထိတိုက်မှုရှိမရှိကိုတော့သိရှိရခြင်းမရှိသေးပါဘူး။